စနေနေ့မှာကစားတဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်ကိုရဲ့နောက်ဆုံးပွဲမှာတော့လီဗာပူးကဝက်စ်ရွန်းကို2-2နဲ့နိုင်ရသွားပါတယ်။အင်္ဂလန်အန်ဖီမှာကစားတဲ့ပွဲမှာလီဗာပူးတင်းလူဆုံးခဲ့တယ်လို့ပထမပိုင်းမှာတင်အနိုင်ဂိုးတွေသွင်းနိုင်ခဲ့တာဖြစ်ပါတယ်။ပွဲချိန်မိနစ်20မှာတင်လီဗာပူးကိုးစားရပြီးစီနီဂေါတိုက်စင်မှုစာဒီယိုမာနီကသွင်းတယ်လို့35မိနစ်မှာဘရာဇီးကွင်းနဲ့လူကော်တင်ဟိုကဒူယာကိုသွင်းခဲ့ပါတယ်။ဝက်စ်ရွန်းတို့ချီပါကိုတခုတော့ပွဲချိန်87မိနစ်မှာသာမြောက်ဝရလန်နောက်ခံလူမော့အော်လီကသွင်းခဲ့တာဖြစ်ပါတယ်။ပြည်ရဲ့တစ်ဘက်ကမန်ယူကိုအင်္ဂုမတည်ကြခဲ့ပေမဲ့အခုဘက်မှာရလက်ပြန်ကောင်းခဲ့တဲ့လီဗာပူးဟာရမှတ်20ထိရရှိထားပြီးအမှတ်ပေးစရာထိပ်ပိုင်းကိုရောက်ရှိလာခဲ့ပါတယ်။အမှတ်ပေးကိုဘက်မှာဆင်မတ်တာရထားသေးတဲ့ဝက်စ်ရွန်းကတော့အဆက်ဆက်သုံးမှာရည်တည်နေပါတယ်။ကျွန်တော်စီသွင်းပါ